ထိုင်းနိုင်ငံတောင်ပိုင်းစုံခလာခေဟိုင်ယာနေမြေရှိ Innovative Clock Company Limited ကလက်ရှိစက်ရုံမှာအလုပ်သမားတွေကစက်ရုံအတွင်းအလုပ်သမားတအုပ်သေဆုံးမှုပွားဝင် Crydence Center အစီအပြေမှုမရှိခြင်း၊ကျန်းမာရေးစောင့်ရှောက်မှုကောင်းမွန်စွာမရရှိခြင်းနဲ့အလုပ်သမားအခွင့်အရေးပြည့်ဝမရရှိတာတို့ကြောင့်မြန်မာလုပ်သားတွေဥဆောင်ဆန္ဒပြတောင်းဆိုမှုကိုနိုင်မလာ၄ရက်နေကပြုလုပ်ခဲ့ပြီးတောင်းဆိုမှု၁၂ချက်ကိုအလုပ်ရှင်ကလက်လျော့ပေးခဲ့တယ်လို့လည်းသိရပါဗျာ။ စယုံအလို့သမားများကစန္နာပြတောင်းဆိုမှုအားလာရောက်ဖြေရှင်းပရန်အကူအညီတောင်းခံတာကြောင့် MWRN HI နမေကန်အလို့သမားကာကွယ်စောက်ရှောက်ရေးဆဝါဒီကန်အဖွဲ့ထိုင်းအလို့သမားတမကာအဖွဲ့ SEC Plus MP ကစုံမဟာထိုင်း HI အဖွဲ့တို့တွားရောက်အကူအညီဖြေရှင်းခဲ့ရာပြန်လည်ဆွေးနွေးမှုများအလို့သမားတွေတောင်းဆိုတဲ့အချက်73ချက်ထဲမှ12ချက်ကိုသဘောတူညီမှုရရှိခဲ့တာလို့လည်းသိရပါဗျာ။ ကောင်းသောကြက်တွေမှာအလို့သမားများရဲ့ကျမ်းမာရေးအတွက်အရေးပေါ်ကား24နိုင်နဲ့သက်ကပြန်ထားပီယံစက်ရုံတွင်ကျမ်းမာရေးအတွက်ဆေးအဝတ်24နိုင်ရှိအောင်စောင့်ရက်ပီယံအလို့နာရရဲ့အလို့စင်းငိုင်မှာကလော်အားကား2ဆပီယံစက်ရုံမှာတင်ထားသောဆာရွက်စာရမ်းဖြစ်တဲ့အလို့ပါမင်းနဲ့ဘန်စာဥတူကိုအလို့သမားများအားပီယံစက်ရုံမှာကိုဗစ်ကာလာအေဗလဘိုင်းကလေးကအပြင်ထွက်ပြီးဈေးဝယ်ခွင့်ပိတ်ထားတာကြောင့် ဆိုင်ုံအပြင်ထွက်ပြီးဈေးဝယ်ခွင့်ပေးရတော့ပါရှိပါတယ်။ဒါအပြင်ကိုဗစ်ယောဂါပိုးတွေလ ුණ ာနဲ့ပိုးမတွေ့သူများနေရာခွဲခြားပြီးထားပေးရန်ဆိုင်ုံတွင်အလုံးသမားကိုယ်စားလှယ်မရှိတာကြောင့်အလုံးသမားကိုယ်စားလှယ်ထားရှိပေးရန်အလုံးသမားနေခန်းတွေစက်တဲနေတာကြောင့်တခန်းလင်း၂ရောက်တာနေခွင့်ပေးရန်နဲ့ဆိုင်ုံမနေကြကိုအလုံးသမားများမှမကြင်တတ်တာကြောင့်မနေကြအလုံးမှထွက်သွားပေးရန်စတဲ့အချက်တွေပါဝင်တယ်လို့လည်းသိရှိရပါပါတယ်ခင်ဗျာ။